လာပါ EV's Kitchen ကနေကြိုဆိုပါရစေဒီနေ့မအီတို့မုံတစ်မျိုးလုံးကြည့်ကြရအောင် Swiss roll ပေါ့တစ်ဖက်ရည်အရသာကိုတုံးထားတဲ့ Swiss roll ကစိမ့်စိမ့်လေးနဲ့တော်တော်စားလို့ကောင်းပါတယ်မအီကတော့ဒီမှာရတဲ့ Thai tea ပေါ့နော်ဒီလက်ဖက်ရည်ကိုတုံးပြီးတော့ cream cheese ကိုရောပြီးတော့ဒီ Swiss roll တွေကိုပြန်ထည့်ထားတယ်အရသာလည်းတော်တော်ရှိပါတယ်လုံနည်းကိုကြည့်ကြရအောင်Swiss roll လုပ်ဖို့အတွက်ကြက်ဥ3လုံးကိုသုံးပေးမယ်နော်ကြက်ဥကိုအကာနဲ့အနှစ်နဲ့ခွဲပေးမယ်အကာကိုအရင်ပွားလာအောင်ခေါင်းမယ်ပြီးတော့မှဒီအနှစ်ကိုတစ်လုံးချင်းစီထည့်ပြီးတော့မွေပေးမယ်ဒီလိုပွားလာပြီဆိုရင်တကြား90 gram ကိုဖြည်းဖြည်းချင်းစီထည့်မှွေပေးရပါမယ်တကြားနဲ့ကြက်ဥအကာတွေကိုဖွေးပြီးတော့တောင်းတောင်းလေးဖြစ်လာအောင်စနစ်မွေးပေးမယ်နော်3မိနစ်ကနေ5မိနစ်လောက်တော့ကြာလိမ့်မယ်ဒီလိုအနေထားရောက်သွားပြီဆိုရင်ကြက်ဥအနှစ်ကိုတစ်လုံးချင်းစီထည့်ပြီးတော့မွေးပေးမယ်တစ်ခါထည့်ပြီးတိုင်းသမအောင်မွေးမယ်ကျဲဥနှစ်တွေသမသွားပြီဆိုရင်မအီရိုကဂျုံ85 gram နဲ့ baking powder လက်ဖက်ရည်စွန်းတစ်စွန်းရော့ရော့လေးကိုထည့်ပြီးတော့စကားချပြီးတော့မှွေပေးမယ်အကုန်လုံးကိုတစ်ခါတည်းထည့်မယ်နော်ပြီးလို့ရှိရင် spatula လေးနဲ့ပဲသမအောင်အသားအရာမှွေမယ်ကျုံနေရောမှွေပြီးလို့ဒီအနေလောက်ရောက်လို့ရှိရင်ရက်လိုက်ပါစီကိုချိန်ပေးပါမယ်စီ30 gram နဲ့ကို vanilla essence နဲ့ထည့်မယ်ပြီးရင်ခုနကမှွေထားတဲ့ဒီမုံနှစ်3ပုံတစ်ပုံကိုရောမှွေပေးမယ်မုံနှစ်3ပုံတစ်ပုံနဲ့စီနဲ့ vanilla သမသွားပြီဆိုတော့မှခုနကကြံတဲ့မုံနှစ်ထဲကိုအကုန်ပြန်ထည့်မှွေပေးမယ်ပြီးရင်အသင်းပြင်ထားတဲ့ဆယ်လက်မပတ်လဲဘန်နဲ့ကိုလောင်းထည့်ပေးမယ်နော်မျက်နှာပြင်လည်းညှိပေးမယ်မျက်နှာပြင်ညှိပြီးသွားပြီဆိုရင်တော့190 degree အပူပေးထားတဲ့ oven မှာ15မိနစ်ကနေ18မိနစ်လောက်ဖုတ်ပေးမယ်မုံသားအနေထားကိုကြည့်ပြီးတော့အချိန်ကတော့နည်းနည်းလေးအပြောင်းလဲရှိနိုင်တယ်နော်လေထွက်သွားအောင်ဒီလိုလေးတစ်ချက်လုပ်မယ်မုံဆောင်လေးနဲ့ cream ကိုအရင်ပြင်ကြမယ်နော်ပထမဦးဆုံးနွားနို့60 gram ကိုနည်းနည်းလေးအပူပေးမယ်ပြီးရင် Thai tea mix ထည့်ပေးမယ်ဒါကမက်အီသုံးတဲ့အမျိုးအစားပေါ့တခြားပဲ tea မဆိုသုံးလို့ရတယ်နော်ဒါကိုခဏအေးခံထားမယ်cream cheese 90 gram ကိုနည်းနည်းလေးကြေသွားအောင်မှွေရန်လေးနဲ့အရင်မှွေပေးထားမယ်နော် cream cheese လေးတွေနည်းနည်းကြေသွားပြီဆိုရင်ခုနကဖြော်ထားတဲ့လက်ဖက်ရည်အေးကိုပေါ့နော်ထည့်မှွေပေးမယ်အကုန်လုံးအရင်မထည့်နဲ့ဘူးနော်ခုနက60 gram ဖြော်ထားတာကိုနည်းနည်းအရင်စထည့်မယ်ဖဲ့ရည်လည်းနည်းနည်းထပ်ထည့်လို့ရတယ်။တကြားလည်းထည့်ပေးမယ်။တကြားကတော့ကိုအချိုကြိုက်တဲ့လောက်ပေါ့နော်။မှန်းပြီးတော့ထည့်ပေးပါ။မက်အီကတော့စပွဲစွန်းဒဇွန်းတာတာနဲ့အရင်စမယ်။ဒါဆိုရင်တော့ Swiss roll ထဲမှာသုံးဖို့ cream ရပြီနော်မသုံးမချင်းရေခဲတစ်တာထဲမှာခဏသိမ်းပေးထားမယ်မုံကတော့ကျက်ပါပြီဘန်းထဲကနေထုတ်ပေးရပါမယ်
မုံကိုစားပြီးတော့ cream တုပ်တော့မယ်နော်ဒီမုံကဒါအေးသွားပါပြီလုံးဝအေးဆက်သွားတာမဟုတ်ဘဲနဲ့နည်းနည်းနွေးနွေးလေးအပူချိန်တော့ကျန်သေးရဲ့ဒါပေမဲ့ cream ကိုပျော်စေနိုင်လောက်တဲ့အပူချိန်တော့မဟုတ်တော့ဘူးဒီမုံကဒါမျက်နှာပြင်ဘက်ပါအဲ့ဒါကိုမအီတို့ကပြောင်းပြန်လှန်ပေးရပါမယ်ဒီမှာစီစဉ်စက်ကိုတစ်ခုကိုခင်းထားပါတယ်ဒါကတော့ Swiss roll မကွဲစေခြင်းရင်လုပ်တဲ့ tips ကလေးပေါ့နော်။ဘာလို့လဲဆိုရင်မျက်နှာပြင်လေးကိုဓာတ်လေးနဲ့အသာလေးလှီးပေးမယ်။အောက်ထိအောင်လည်းမလှီးအောင်နော်။သူကတစ်ဝက်လောက်ဒါမှမဟုတ်ရင်3ပုံတစ်ပုံလောက်ထိလှီးပေးမယ်။အဲ့ဒါဆိုရင်လက်ရတာပိုပြီးလွယ်တယ်။ကျိုးဖို့လည်းနည်းနည်းအခွင့်အရေးနည်းသွားတာပေါ့နော်။ဒါမျိုးကိုမျက်နှာပြင်အပြည့်ဖြည်းဖြည်းလေးဓာတ်နဲ့လှီးပေးမယ်နော်။ပြီးရင်ခုနကဖြော်ထားတဲ့ Thai tea ဒီလက်ဖက်ရည်ကိုပေါ့နော် brush ကလေးနဲ့ဒီလိုမျိုးမုံပေါ်မှာလိုက်တုပ်ပေးမယ်ပြီးရင်ခုနလှုပ်ထားတဲ့ cream ကိုဒီပေါ်ကိုတင်ပေးပါမယ်ပြီးရင် cream လေးတွေကိုပြန်သွားအောင်မျက်နှာပြင်ညီပေးမယ် Swiss roll အစားတစ်ခုဒီလိုဒီဘက်ကဒီစီစဉ်စက်ကိုကင်ပြီးတော့အရင်ဆုံးစလိုက်ပါမယ်ဖြည်းဖြည်းချင်းပဲလက်ယူရပါမယ်လိုက်ပြီးသွားရင်မုံကိုပုံစံဝင်အောင်ဒီလိုစီစဉ်စက်ကူနဲ့ခဏထုတ်ထားမယ်အေးခံပါမယ်ဒီကဲတက်တာထဲမှာနိုင်ဝက်လောက်ကြာသွားပြီဆိုရင်တော့အနားဆင်လို့ရပြီဒီအဆင့်ကတော့မပါတဲ့ကိစ္စမရှိဘူးเนาะခုနကပို့နေတဲ့ cream လေးကိုသုံးပြီးတော့မအီကတော့ဒီလိုလေးအနားဆင်ပါတယ်ဒါဆိုရင် Swiss roll နဲ့အစင်းသင်းဖြစ်ပြီဆိုတော့မအီတို့ကလက်ဖက်ရည်လေးနဲ့တွဲတောက်ကြမယ်နော်မအီရဲ့ recipe ကိုသဘောကျတယ်ဆိုရင်တော့ YouTube မှာ like and subscribe လုပ်ပေးကြအောင်နော်မေးစရာရှိတဲ့မေးခွန်းလေးတွေကိုတော့မအီကို message ပို့ပြီးမေးနိုင်ပါတယ်အားလုံးနဲ့သဘောကျမယ်လို့ထင်ပါတယ်နော်